ချင်းပြည်နယ်လက်စံတော်နယ်အမှတ်တရစီမှဦးလာမင်းထံရဲ့ချင်းပြည်နယ်အလေပိုင်းရေစွာမြို့မှအိန္ဒိယနယ်ဆက်ရှိနိုင်ငံပြည်မြို့သားဆက်သွယ်နေတဲ့ကားလမ်းကိုဂျာတိမြွေသွန်းလာနိုင်တဲ့ကတ္တရာလမ်းခင်းပြရန်နဲ့အတက်ဆင်းကျန်းနဲ့တုံမှန်ကန်ကိုလမ်းဦးကြောင်းပြောင်းလဲဖောက်လုပ်ပေးရန်စီစဉ်ရှိမှရှိနေကုန်တဲ့ဆက်လင်းပြီးဆက်လွယ်ဝင်ကြီးဌာနဒုတိယဝန်ကြီးဦးကျော်လင်းကရေစွာလ